Mila Mia, General Bama Democratic Constant, BDC TV Knowledge Bank Season, Nakonsalare, General Agami Bare. General Bama Democratic Constant BDC TV Knowledge Bank Season, Person, General Sama Mia, Urudumia, Kabiamia, Saramia, Pachalishi Bare. A Ujana Pajame, Sarangano, the Ribisaya Luku Engineer and Jabare. Saraya Pizoma, Tom Water is a shikune, Dizamana Sele, Sayane, Kabakula Maga Apwe, Nilaga, Siwajiga, Luku. Jinya Saranji go ati piu Jinya lai ya tu Jinya Saranji I sa da di nau sa la me phot piat la ba le tu kai to ya ngwan tin mi Jinya jet ko pi lo pi naw Ini la gan asiwe ji ga kaba kula tama ka apwe wen nangan along a tu Jinya Saranji I sa da ko amya pi tu mya ti si se yan Jinya mi a chaw ko le ka to pian nangan mya to di ma hou ne ni mya I nangan yin asit tan ko lai yue khwe cha chin ma pyu be Diga Apia, Southern Yamiane, and Shigabina, Quasiman, to Jinja Sarango, Planchi Winazian, Minda or Batanzian, Pejazian, Reba Shimin Pogazian, Sonyabami, a jump pit, Lagon, since of body. Look at the Imuiko that Gondeka Neva, Lula and Imia Kalagani, Luko Imiago, Dima, Puchendi. Look at the Lulamu, Yamadamo, Yanamudoi, Shigan, Omi Pito Jalagon. Look at him, Yamata, Matilisa Puchendi. Look at the Jeteka, Chopo Piasi Daddy. Yes, a gentle to a few mumiago, Piposi Gato Jalaga. Lolas are Pun Hap Yoso Naimu, Lolas are Tamu Yojimu, John Yon Chen, Chonga Chendoma, Gan Loswa, a damn way Naimurago, Kanza Yayunizing, Logatico, Wabona Ego. Look at they do it, Mimi do it, at a dozen Lola Chet Sana, Jeep Joy Jenya, Pito Jalaga. Look at they do it. They are a lot less group also move, busy Yamamu. Though, no so Maruema Shanda, Lana Swaganga, Dolan Chen, Bonga Jim Museum, look who in Urimago, take the gargoyle, baby pigeon, Lagon. Langa Chin chicken in these or Sasan, Bomo do Desi, Jansan Yami, Pito John Lagon. Kabakula Power do it. Look who in Yago, Lagon. Look it, come take out Lagon. Yauja made my dolly. To need the Queen Yago. Lida, young Jibadi, who Ula the Magare, Tamay, a deep dupi, the pier. Lumujiwa, Dota Yenegua, Pomolula Gamonado, Lugawa Santamu. Ninten, Danita Chabi, Pito Jalaga. Kabakula Maga, Powen and Ludi, Ulama Pone, Buba, look Queen Yago. A chicken Lula Queen. A Yigo Lago, Kabata Wano, you the Lisa gentle, saucy, Chachim, who. Abe mi who great teaching Petaga. Toja, to the Laganjiga, Bibisaya, look at Jinya Sarango. Ludan, a poet, a Caesar Hidi. Listen along them like a part of one lonely, a sober, a coin, Lulaye, Quimiago, you the leader giant, so much don't tension it, Arto Jami Hulaga. Kabakula Maga Poet Nangana, Tonangana eat Anabayan, a train sheet never, Saya, Dinu Pida, Mia sober, a coin, Lula. Quimiago, J. Benjat Tioswa. Think much gentle South Zaya. Being Piba Saya, Dodato, Soya Champion, Ato Jami Hulaga. Yerile, look on Yasaya, Bibi Saya, Jinya Sarango. Nangakate, look at the Venizwa, Soya Naija, say Donga. The Kutoga Jinya Labati. A bite. Lulani, Tuni, Lolato, Koseka Pelago. Tuni Lolato, Quimia Pelago. We want to my Pijabadi. Todo Donai. Pancha we bad at Donian, Jenwa, Didato, say she do, say she jay, to do the attention made that high, Sassan Jen don't they. By now. Lulandi, Luko Jinas and Pogati, a coinje, alo. Lulaque alo dogo, by Sakana Shidi. Lumune Apia, Tissy, a dial Apia, Tissy, Jama, the border of Apia, Tissy, Wada the Apia, Tissy, go at the Bada Apia, Tissy. Nangan ye, Usajet, do dim ho, a child Usajan of Pizzi. Nangan sign door, do dim ho. Lumu sent an sign door, senior Abipisi. This is also go Abipisi, no use at the Abipisi. A child sent an Abipisi, Hoyajan Michizia. Tobian, do two the only Taya, Nangan, do dim ho, maybe they thought it. Nangan ye sign Pizzi. Season banquet, sign Pizzi. Tiny changes sign Pizzi. Since then, the cuckoo, a change you later.
နေမီဒေတာတစ်ခုသည်အချုပ်ချာအာဏာလွတ်လပ်သည့်နေမီဒိုဒီမဟုတ်ဥဒသမကထိမ့်သိမ်းစောင့်ရှောက်ထားရသည့်နေမီဒိုဒီမဟုတ်ကိုပိုင်အုပ်ချုပ်ခွင့်အာဏာတို့တစိမ့်တဒေတာလောက်ရရှိသည့်နေမီဖြစ်စေစသဖြင့်ရင်းတို့သောနေမီများဖြစ်ပေါ်သည့်ဖြစ်သည်ဟူသောအကြောင်းကိုအထောက်အထားပြု၍တော်၎င်းခွဲခြားခြင်းလုံးဝမရှိစေရဘိုက်တော့လူတိုင်း၌အသက်ရှင်ရန်လွတ်လပ်ခွင့်နှင့်လုံခြုံစိတ်ချခွင့်ရှိသည်အပိုက်လေးညီသူကုန်များကြေးကျွန်းအဖြစ်ဒိုဒီမဟုတ်အစေအပအဖြစ်နိုင်ထက်စင်းနှင်းစေခံခြင်းမပြုရလူကိုကြေးကျွန်းတပ်ဖွဲ့အာရမစေခံခြင်းသည်အယောင်းဝယ်ပြုခြင်းနှင့်ထိုသဘောတက်ရောက်သောလုပ်ငန်းမှုသမျှကိုပိတ်ပင်တားမြစ်ရမည်အပိုက်ကညီသူများညှဉ်းပန်းနှိပ်စက်ခြင်းဒိုဒီမဟုတ်ရက်စက်ကြမ်းကြုတ်စွာလူမဆန်စွာဂုံငယ်စေသောဆက်ဆက်မှုမပြုရဒိုဒီမဟုတ်အပြစ်ဒဏ်ပေးခြင်းမပြုရအပိုက်6လူတိုင်းတွင်ဥပဒေအရာ၌လူပုဂ္ဂိုလ်တို့အဖြစ်ဖြစ်အရာခတ်တဲ့တွင်အတိမတ်ပြုခြင်းခံယူပိုင်ခွင့်ရှိသည်အပိုက်9လူအလုံးတို့သည်ဥပဒေအရာ၌တူညီကြသည့်အပြင်ဥပဒေ၏အကာအကွယ်ကိုခြားနာခြင်းမခံရစေဘဲတူညီစွာခံစားပိုင်ခွင့်ရှိသည်ဤကြီးညာစာတမ်းပါသဘောတရားများကိုဖိဆန်၍ခွဲခြားခြင်းမှ၎င်းထို့သို့ခွဲခြားခြင်းကိုလှုပ်ဆော်ခြင်းမှ၎င်းကင်းလွတ်စေရန်အကာအကွယ်ကိုတူညီစွာခံစားပိုင်ခွင့်ရှိသည်အပိုက်8ဖွဲ့စည်းပုံအခြေခံဥပဒေတော်၎င်းတခြားဥပဒေတော်၎င်းလူတိုင်းအတွက်ပေးထားသည့်အခြေခံအခွင့်အရေးများသည်ချိုးဖောက်ဖျက်ဆီးခြင်းခံရလျင်ထို့သို့ချိုးဖောက်ဖျက်ဆီးသောပြုလုပ်မှုကြောင့်ဖြစ်ပေါ်လာသောနစ်နာချက်အတွက်ကိုထို့သူသည်နိုင်ငံဆိုင်ရာအာဏာပိုင်တရားရုံးတွင်ထိရောက်စွာသက်သာခွင့်ရနိုင်စေရမည်အပိုက်9ဤသူများဥပဒေအရမဟုတ်သောဖန်ဆီးခြင်းကိုဖြစ်စေချုံတော်ခြင်းကိုဖြစ်စေပြည်နှင်ခြင်းကိုဖြစ်စေမခံစေရအပိုက်10အခွင့်အရေးနှင့်တာဝန်ဝတ္တရားများကိုဆုံးဖြတ်ခံရတွင်၎င်းပြစ်မှုကြောင့်တရားစွဲဆိုစီရင်ဆုံးဖြတ်ရတွင်၎င်းလူတိုင်းသည်လွတ်လပ်၍ဗမ်းမလိုက်သောတရားရုံးတော်၏လူအများရှိမှတွင်နှံ့တစွာကြားနာစစ်ဆေးခြင်းကိုတူညီစွာခံစားပိုင်ခွင့်ရှိသည်အပိုက်7အပိုက်1လူများရှိမှ၌ဥပဒေအတိုင်းစစ်ဆေး၍ပြစ်မှုကျူးလွန်သည်ဟုထင်ရှားစီရင်ခံရသည့်အချိန်အထိပြစ်မှုနှင့်တရားစွဲဆိုခြင်းခံရသူတိုင်းသည်ပြစ်မဲ့သူဟူ၍ယူဆခြင်းခံထိုက်သည့်အခွင့်အရေးရှိသည်ထိုအမှုကိုကြားနာစစ်ဆေးရဝယ်ဆွဆွဲခံရသည့်ပြစ်မှုအတွက်ခုခံခြေပနိုင်ရန်လိုအပ်သောအခွင့်အရေးများကိုထိုသူအားပေးပြီးဖြစ်စေရမည်ပိုင်း7အပိုက်2လူသူတို့အောက်ကနိုင်ငံဥပဒေအရဖြစ်စေပြည်ပြည်ဆိုင်ရာဥပဒေအရဖြစ်စေပြစ်မှုမမြောက်သောလုပ်ရသောမဟုတ်ပြက်ကွက်မှုအရဆွဲဆိုခြင်းဆွဲဆိုအပြစ်ပေးခြင်းမပြုရထို့အပြင်ပြစ်မှုကျူးလွန်စဉ်အခါကထိုက်သင့်စေနိုင်သောပြစ်ဒဏ်ထက်ပုံမကြီးသေးသောပြစ်ဒဏ်ကိုထိုက်သင့်ခြင်းမရှိစေရအပိုက်7မိသူမှမိမိသဘောအတိုင်းအေဂျင့်လွတ်လပ်စွာနေထိုင်ခြင်းကိုတော်၎င်းမိမိ၏မိသားစုကိုတော်၎င်းမိမိ၏နေအိမ်အတိုက်အဝန်းကိုတော်၎င်းစာပေးစာယူကိုတော်၎င်းဥပဒေအရမဟုတ်သောဝင်ရောက်ဆက်ကပ်ခြင်းမခံစေရထို့အပြင်မိမိ၏ဂုဏ်သိက္ခာကိုလည်းအထက်ပါအတိုင်းပုတ်ခတ်ခြင်းမခံစေရလူတိုင်းတွင်ထို့သို့ဝင်ရောက်ဆက်ကပ်ခြင်းမှတော်၎င်းပုတ်ခတ်ခြင်းမှတော်၎င်းဥပဒေအရကာကွယ်ပိုင်ခွင့်ရှိသည်အပိုက်7နံပါတ်1လူတိုင်းတွင်မိမိ၏နိုင်ငံနာမည်အတွင်း၌လွတ်လပ်စွာသွားလာရှိပြောင်းနိုင်ခွင့်နေထိုင်ခွင့်ရှိသည်လူတိုင်းတွင်မိမိနေထိုင်ရာတိုင်းပြည်မှတော်၎င်းအခြားတိုင်းပြည်မှ၎င်းထွက်ခွာသွားပိုင်ခွင့်ရှိသည့်အပြင်မိမိ၏တိုင်းပြည်သို့ပြန်လာပိုင်ခွင့်လည်းရှိသည်အပိုက်14အပိုက်2နိုင်ငံရေးနှင့်မပတ်သက်သည့်ပြစ်မှုများတော်၎င်းကုလသမဂ္ဂ၏ရည်ရွယ်ချက်နှင့်သဘောတရားမှုများကိုဖိဆန်သောအမှုများမှတော်၎င်းအမှန်ပေါ်ပေါက်လာသောပြစ်မှုကြောင့်တရားစွဲဆိုခြင်းခံရသည့်အမှုခင်းများတွင်အထက်ပါအခွင့်အရေးများကိုအသုံးမပြုနိုင်စေရအပိုက်15လူတိုင်းသည်နိုင်ငံတကာနိုင်ငံ၏နိုင်ငံသားအဖြစ်ခံယူပိုင်ခွင့်ရှိသည်ဥပဒေအရမဟုတ်လျှင်မည်သူမျှမိမိ၏နိုင်ငံသားအဖြစ်ကိုဆုံးဖြတ်ခြင်းမခံစေရနိုင်ငံသားအဖြစ်ပြောင်းလဲနိုင်သောအခွင့်အရေးများကိုလည်းညှဉ်းပန်းခြင်းမခံစေရအပိုက်16ပိုက်1အရွယ်ရောက်ပြီးသောယောက်ျားနှင့်မိန်းမတို့တွင်လူမျိုးကိုတော်၎င်းနိုင်ငံသားအဖြစ်ကိုတော်၎င်းကိုယ်ွယ်သည့်ဘာသာကိုတော်၎င်းအကြောင်းပြု၍ချုပ်ချယ်ကန့်သတ်ခြင်းမရှိဘဲထိမ်းမြားနိုင်ခွင့်နှင့်မိသားစုထူထောင်ခွင့်ရှိသည်အ
ဆိုပါရောက်ကြတဲ့မိမတို့တွေလင်မယားအဖြစ်ပေါင်းတော့ဆက်ဆံခြင်းအချိန်အတွင်းနိုင်တော်၎င်းအိမ်တော်ကိုဖက်သိမ်း၍ကွာရှင်းကြသည့်အခါ၌တော်၎င်းလက်ထက်ပေါင်းတဲ့အိမ်တော်ပြုခြင်းနှင့်ဆက်လျင်သောတူညီသောအခွင့်အရေးများကိုရရှိထိုက်သည်နံပါတ်2သူတို့သားနှင့်သူတို့သမီးနှစ်ဦးနှစ်ဖက်၏လွတ်လပ်သောသဘောဆန္ဒရှိမှသာလျှင်အိမ်များခြင်းကိုပြုရမည်နံပါတ်3မိသားစုတစ်ခုသည်လူအဖွဲ့အစည်း၏သဘောဝကျသောအခြေခံအဖွဲ့တစ်ရပ်ဖြစ်သည်ထိုမိသားစုသည်လူအဖွဲ့အစည်းနှင့်အစိုးရတို့၏ကာကွယ်စောင့်ရှောက်ခြင်းကိုခံယူခွင့်ရှိသည်ပိုက်19လူတိုင်းနှင့်မိမိတဦးချင်းတော်၎င်းအခြားသူများနှင့်ဖက်ဆက်၍တော်၎င်းပစ္စည်းဥစ္စာတို့ကိုပိုင်ဆိုင်ရန်အခွင့်အရေးရရှိရမည်ဥပဒေအရမဟုတ်လျှင်မိသူများမိမိ၏ပစ္စည်းဥစ္စာပိုင်ဆိုင်ခြင်းကိုဆုံးဖြတ်ခြင်းမခံစေရပိုက်18လူတိုင်းတွင်လွတ်လပ်စွာတွေးခေါ်ကြံစည်နိုင်ခွင့်လွတ်လပ်စွာခံယူရည်တည်နိုင်ခွင့်လွတ်လပ်စွာအသက်ဝင်ကိုးကွယ်နိုင်ခွင့်ရှိသည်အဆိုပါအခွင့်အရေးများ၌မိမိကိုးကွယ်သည့်ဘာသာကိုတို့တည်းမဟုတ်တာဝန်ယုံကြည်ချက်ကိုလွတ်လပ်စွာပြောင်းလဲနိုင်ခွင့်ပါဝင်သည့်အပြင်မိမိတယောက်တည်းဖြစ်စေအခြားသူများနှင့်စုပေါင်း၍ဖြစ်စေပြည်သူများရှိမှောင်တွင်သော၎င်းရှိမှောင်တွင်မဟုတ်ပဲသော၎င်းမိမိကိုယ်ွယ်သောဘာသာကိုတို့တည်းမဟုတ်တာဝန်ယုံကြည်ခြင်းကိုလွတ်လပ်စွာသင်ပြနိုင်ခွင့်ကျင့်သုံးနိုင်ခွင့်ဝတ်ပြုကိုးကွယ်နိုင်ခွင့်နှင့်တိဆောက်နိုင်ခွင့်တို့လည်းပါဝင်သည်ပိုက်ဆက်ကိုလူတိုင်းတွင်လွတ်လပ်စွာထင်မြင်ယူဆနိုင်ခွင့်နှင့်လွတ်လပ်စွာဖွင့်ဟဖော်ပြနိုင်ခွင့်ရှိသည်အဆိုပါအခွင့်အရေးများ၌အနောက်ရှက်မရှိဘဲလွတ်လပ်စွာထင်မြင်ယူဆနိုင်ခွင့်ပါဝင်သည့်အပြင်နိုင်ငံနယ်နိမိတ်များကိုထောက်ထားရမလို့ပဲတည်င်းအကြောင်းအရာနှင့်သဘောတရားများကိုတနည်းနည်းဖြင့်လွတ်လပ်စွာရှားယူစီးပူးနိုင်ခွင့်လက်ခံနိုင်ခွင့်နှင့်ဝေငှဖြန့်ချီခွင့်တို့လည်းပါဝင်သည်အပိုင်း20နံပါတ်1လူတိုင်းတွင်လွတ်လပ်စွာအေဂျင့်စွာစုဝေးနိုင်ခွင့်နှင့်ဖွဲ့စည်းနိုင်ခွင့်ရှိသည်နံပါတ်2မိသူကောင်များအဖွဲ့အစည်းတစ်ခုသို့ဝင်စီရန်တင်ချက်မပြုရအပိုင်း21နံပါတ်1လူတိုင်းတွင်မိနိုင်ငံ၏အုပ်ချုပ်ရေး၌ကိုယ်တိုင်ဖြစ်စေလွတ်လပ်စွာရွေးချယ်နိုင်သည့်ကိုယ်စားလှယ်များမှတဆင့်ဖြစ်စေပါဝင်ဆောင်ရွက်နိုင်မှုရှိသည်နံပါတ်2လူတိုင်းတွင်မိမိနိုင်ငံရှိပြည်သူ့ဝန်ထမ်းအဖွဲ့အစည်း၌ဝင်ရောက်နိုင်ရန်လူညီသည့်အခွင့်အရေးရရှိသည်နံပါတ်3ပြည်သူပြည်သားတို့၏ဆန္ဒသည်အချုပ်အခြာအာဏာ၏အခြေခံဖြစ်ရမည်အဆိုပါဆန္ဒကိုအချိန်ကာလပိုင်းခြားလျက်စစ်မှန်သောရေကောက်ဝယ်များဖြစ်ထင်ရှားစေရမည်ရေကောက်ဝယ်မှလည်းလူတိုင်းအညီမျှဆန္ဒပိုင်းပေးနိုင်ခွင့်ရှိသည့်အပြင်ထိုရေကောက်ပွဲကိုလှုပ်ဝက်မဲ့ပေးစနစ်ဖြစ်စေအလားတူလွတ်လပ်သောမဲစနစ်ဖြစ်စေကျင်းပရမည်အပိုင်း22လူတိုင်းတွင်လူအဖွဲ့အစည်းအဖွဲ့ဝင်တို့အနေနဲ့လူမှုလုံခြုံခွင့်ရယူပိုင်ခွင့်ရှိသည့်အပြင်နိုင်ငံရေးကြိုးပမ်းမှုဖြစ်စေနိုင်ငံတကာပူးပေါင်းဆောင်ရွက်မှုဖြစ်စေနိုင်ငံတည်ဖွဲ့စည်းပုံနဲ့၎င်းတရားသာအင်အားနဲ့၎င်းဒိုလူဤဂုဏ်သိက္ခာနဲ့ဇယလက္ခဏာလွတ်လပ်စွာတိုးတက်မြင့်မားရဲ့အတွက်မရှိမဖြစ်လိုအပ်သောစီးပွားရေးလူမှုရေးနဲ့ဒီကျေးမှုအခွင့်အရေးများကိုသုံးစွဲပိုင်ခွင့်ရှိသည်အပိုင်း23နံပါတ်1လူတိုင်းတွင်အလုပ်လုပ်ရသော၎င်းမိမိနဲ့တည်းရဲ့အသက်မွေးမှုအလုပ်အကံကိုလွတ်လပ်စွာရွေးချယ်ရန်၎င်းတရားမှတ်တာ၍အလုပ်ပြောသောအလုပ်ခွင့်၏အခြေအနေကိုရရှိရန်၎င်းအလုပ်လက်မဲ့တရားခြင်းမှာအကာအကွယ်ရရှိရန်၎င်းအခွင့်အရေးရရှိသည်နံပါတ်2လူတိုင်းတွင်ခေါ်ကြခြင်းမခံစေရပဲတူညီသောအလုပ်အတွက်တူညီသောအခကြေးကိုရပါမယ်ရှိသည်နံပါတ်3အလုပ်လုပ်ကိုင်သည့်လူတိုင်းတွင်မိမိနဲ့မိမိ၏မိသားစုအတွက်လူကုန်သိက္ခာနဲ့ညီအောင်နေထိုင်စားသောက်နိုင်ရန်စိတ်ချလောက်သည့်အပြင်တရားမှတ်တာ၍လုပ်ပြောသည့်လာစာခြင်းကိုရပိုင်ခွင့်ရှိသည်လိုအပ်ခဲ့လျင်အခြားနည်းလမ်းများမှလူမှုရေးအထောက်အပံ့ကိုလည်းထပ်မံရပိုင်ခွင့်ရှိသည်နံပါတ်4လူတိုင်းတွင်မိမိအကျိုးခံစားခွင့်ကိုကာကွယ်ရန်အလုပ်သမားအစည်းအဝေးများဖွဲ့စည်းခွင့်ပါဝင်ဆောင်ရွက်ခွင့်ရှိသည်အပိုင်း24လူတိုင်းတွင်တင့်မြတ်လျော်ကန်စွာကန့်သတ်ထားသည့်အလုပ်လုပ်ခြင်းအပြင်ဒါသာနဲ့တကွအခါအားလောစွာတတ်မှတ်ထားသည့်အလုပ်အားလျက်ပါဝင်သည့်အနာရည်ခွင့်နှင့်အားလခွင့်ခံစားပိုင်ခွင့်ရှိသည်အပိုင်း25နံပါတ်1လူတိုင်းတွင်မိမိနှင့်တကွမိမိမိသားစုကျန်းမာရေးနှင့်တကွကိုယ်စိတ်နှပြအေးချမ်းစွာနေထိုင်နိုင်ရည်အတွက်အစားအာဟာရအဝတ်အထည်
နေအိမ်စေဝါအကူအညီနဲ့လိုအပ်သည့်လူမှုထောက်ပံ့များပါဝင်သည့်တင်လျော်လှပသည့်လူမှုအဆင့်အတန်းကိုခန်းစားခွင့်ရှိသည်ထို့အပြင်အလုပ်လက်မဲ့ဖြစ်သောအခါ၌၎င်းမကျန်းမမာဖြစ်သောအခါ၌၎င်းကိုယ်အင်္ဂါမသာမစွမ်းဖြစ်သောအခါ၌၎င်းမုတ်ဆုမဖြစ်သောအခါ၌၎င်းအသက်အရွယ်အိုမင်းသောအခါ၌၎င်းမိမိကိုယ်တိုင်မတတ်နိုင်သောအကြောင်းကြောင့်ဝမ်းစာရှာမိနိုင်သောနီလန်းမရှိသောအခါ၌၎င်းနေတိုင်းစားသောက်ရည်အတွက်လုံခြုံစိတ်ချမှုအခွင့်အရေးရရှိသည်နံပါတ်2တားတဲ့မိခင်များနဲ့ကလေးများသည်တူဆောက်ရှောက်ခြင်းနဲ့အကူအညီပေးခြင်းကိုရခွင့်ရှိသည်ဥရေရထိမ်းများခြင်းနဲ့ဖြစ်စေအခြားနည်းဖြင့်ဖြစ်စေမွေးဖွားသောကလေးအားလုံးတို့သည်တူညီသောလူမှုကာကွယ်စောင့်ရှောက်ရေးကိုခံစားကြရမည်ပိုင်း26နံပါတ်1လူသားသည်ပညာသင်ယူနိုင်ခွင့်ရှိသည်အနည်းဆုံးမူလတန်းနှင့်အခြေခံအဆင့်အတန်းများတွင်ပညာသင်ကြားရေးသည်အခမဲ့ဖြစ်ရမည်မူလတန်းပညာသည်မသင်မနေရပညာဖြစ်ရမည်စံမူလမှုနှင့်အတတ်မွေးမှုပညာကိုရေဝအားဖြင့်သင်ကြားရယူနိုင်စေရမည်ထို့အပြင်ထပ်တန်းပညာတွင်ဒီအချင်းကိုအခြေခံပြု၍တူညီသောအခွင့်အရေးရရှိရစေရမည်နံပါတ်2ပညာသင်ကြားရေးကိုလူသားတို့၏ဇယလက္ခဏာအပြည့်အဝတိုးတက်မှုအပြင်လူအခွင့်အရေးနှင့်အခြေခံလွတ်လပ်ခွင့်ရိုသေလေးစားမှုတို့ကိုရှင်သန်ဖွံ့ဖြိုးလာစေရန်ရည်ရွယ်၍သင်ကြားစေရမည်ပညာသင်ကြားရေးသည်နိုင်ငံအားလုံးတို့တွင်၎င်းလူမျိုးစုတွင်၎င်းဘာသာရေးအသင်းအဖွဲ့တွင်၎င်းအချင်းချင်းနားလည်မှုဒီကံမှုနှင့်ခင်မယဉ်မှုတို့ကိုအားပေးရမည်ထို့အပြင်ငြိမ်းချမ်းရေးတည်တဲ့အောင်ဆောင်ရွက်ရန်လိုငါကုလသမဂ္ဂ၏ဆောင်ရွက်မှုများကိုလည်းပြည့်မြောက်အောင်အားပေးရမည်နံပါတ်3မိဘတို့တွင်မိမိတို့၏ကလေးများသင်ယူရမည့်ပညာအမျိုးအစားကိုရွေးချယ်နိုင်သောလက်ကိုအခွင့်အရေးရှိသည်ပိုင်း29နံပါတ်1လူတိုင်းတွင်သက်ဆိုင်ရာရည်ကြည်မှုနှင့်လောက၌လွတ်လပ်စွာပါဝင်ဆောင်ရွက်နိုင်ခွင့်ဒုက္ခမပညာရပ်များကိုလွတ်လပ်စွာလိုက်စာမွေးလုပ်နိုင်ခွင့်သိပ္ပံပညာထွန်းကားရေးလုပ်ငန်းများတွင်လွတ်လပ်စွာဝင်ရောက်လုပ်ကိုင်နိုင်ခွင့်နှင့်ထိုပညာ၏အကျိုးအားနည်းတဲ့များကိုလွတ်လပ်စွာခံစားသုံးစွဲနိုင်ခွင့်ရှိသည်နံပါတ်2လူတိုင်းတွင်သိပ္ပံမှဖြစ်စေစာပေမှဖြစ်စေဒုက္ခမပညာမှဖြစ်စေမိမိကိုယ်ပိုင်ဉာဏ်ဖြင့်ဉာဏ်စီဖန်တီးနိုင်မှုဖြစ်ထွန်းလာသည့်ဂုဏ်နှင့်ငွေကြေးအကျိုးမြတ်ကိုခံယူနိုင်ရန်အခွင့်အရေးအတွက်ကာကွယ်မှုကိုရရှိရန်အခွင့်အရေးရှိသည်ပိုင်း28လူတိုင်းသည်အကျဉ်းညာစာတမ်းဖော်ပြထားသည့်အခွင့်အရေးများနှင့်လွတ်လပ်ခွင့်များကိုအပြည့်အစုံရယူနိုင်သောလူမှုဆက်ဆံရေးအခြေအနေနှင့်အပြည်ပြည်ဆိုင်ရာဆက်ဆံရေးအခြေအနေတို့၏အကျိုးကျေးဇူးကိုခံစားနိုင်ခွင့်ရှိသည်ပိုင်း29နံပါတ်1မိမိ၏ဇယလက္ခဏာလွတ်လပ်စွာဖွံ့ဖြိုးတိုးတက်နိုင်သည့်တစ်ခုတည်းသောလူအတိုင်းအဝိုင်းအတွက်လူတိုင်း၌တာဝန်ရှိသည်နံပါတ်2မိမိ၏အခွင့်အရေးများနှင့်လွတ်လပ်ခွင့်များကိုသုံးစွဲရန်လူတိုင်းသည်အခြားသူများ၏အခွင့်အရေးနှင့်လွတ်လပ်ခွင့်များကိုအသိမှတ်ပြု၍ရိုသေလေးစားရန်တို့မှာ၎င်းဒီမိုကရေစီကျင့်သုံးသောလူ့အဖွဲ့အစည်းတွင်ကိုချင်းတရားအပြင်ရရွအေးရန်သားရေးနှင့်ပြည်သူအကျိုးစီးပွားဖြစ်ထွန်းရေးတို့အတွက်တရားမျှတသောကျင့်ဆောင်ရန်တို့မှာ၎င်းဥပဒေပြဋ္ဌာန်းထားသည့်အချုပ်ချယ်မှုဖြင့်သာကန့်သတ်ခြင်းခံရမည်နံပါတ်3အဆိုပါအခွင့်အရေးများနဲ့လွတ်လပ်ခွင့်များကိုမိသည့်အမှုကိစ္စတွင်များကုလသမဂ္ဂ၏ရည်ရွယ်ချက်များနှင့်၎င်းအခြေခံမူများနှင့်၎င်းစန့်ကျင်ရေးမသုံးစွဲစေရအပိုက်30အင်ဂျင်နီယာစာတမ်းမှာလူ့အခွင့်အရေးနဲ့၎င်းလွတ်လပ်ခွင့်များပျက်စီးကြောင်းတို့ကိုရည်ရွယ်၍နိုင်ငံတကာနိုင်ငံအတွက်ဖြစ်စေလူလူစုအတွက်ဖြစ်စေတဦးတယောက်အတွက်ဖြစ်စေပါဝင်ဆောင်ရွက်ရန်အခွင့်ရှိသည်ဟုသော၎င်းမိမိကိုယ်တိုင်ဆောင်ရွက်ရန်အခွင့်အရေးရှိသည်ဟုသော၎င်းအတိတ်ပဲပိုင်းခြားကောက်ယူခြင်းမရှိစေရဤတွင်အင်ဂျင်နီယာစာတမ်းကိုပြကြလို့ပြပါပြီပုံမှန်ရေးသတင်းအချက်အလက်များကိုသိရှိလိုပါက www.bdcburma.org နဲ့ဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာမိဘပြည်သူပေါင်းကျမ်းမာချမ်းသာကြပါစေခင်ဗျာ